ပရိသတ်များအားလုံးမင်္ဂလာပါဒီနေ့မှာတော့2018ခုနှစ်ကထွက်ရှိခဲ့တဲ့ Flower ဆိုတဲ့ရုပ်ရှင်ကားလေးကို recap လုပ်ပေးသွားမှာပါရုပ်ရှင်ရဲ့အစမှာတော့ Erica Vanderho ဆိုတဲ့ស្គីလေးက UCG အားတကယ်ယူပြီးတော့ UCG ရဲ့ညီလေးကိုចက်បူထုတ်ွဲဆောင်မှုပေးနေခဲ့ပါတယ်အဲဒီနောက်သူမရဲ့တင်ဆက်ခြင်းရဲ့အယောက်ကတိတ်တိတ်လေးရောက်လာပြီးတော့ဗီဒီယို yay ထားလိုက်ကအဲဒီဗီဒီယိုနဲ့ UCG ကိုငွေညှစ်ပါတယ် Erica ကသူမဟာအသက်မပြည့်သေးတဲ့မိန်းကလေးဖြစ်တာကြောင့်ဒီဗီဒီယိုကိုသာ line ပေါ်ကိုတင်လိုက်ရင် UCG ၅ဘားမှောက်မယ်လို့ခြိမ်းခြောက်လိုက်ပြီးတော့ UCG စီကဒေါ်လာ၄၀၀ငွေညှစ်လိုက်ပါတယ် အဲ့ဒီနောက်မှာတော့အေရီကာတို့တော့၃ရောက်ရှောက်လှဲခဲ့ကြပြီညနေရောက်တော့အေရီကာအင်ကိုပြန်လာခဲ့ပါတယ်အင်ကိုရောက်တဲ့အခါမှာတော့ကုနတ်ကရခဲ့တဲ့ပက်ဆက်တွေကိုစုဘူးထဲကိုထည့်လိုက်ပြီးစုဘူးထဲမှာဘယ်လောက်ရနေပြီလဲဆိုတာတွက်နေခဲ့တယ်။ခဏနေတော့အေရီကာရဲ့အမေကအေရီကာကိုလှမ်းခေါ်ခဲ့ပြီးတော့သူမရဲ့အတန်းတက်စာမေးပွဲအကြောင်းပြောခဲ့ကြပါတယ်။တလဆရတဲ့လော်ရီကသူမရဲ့ရိဇာအစ်စ်ဘော့နဲ့ဒီညညစာစားပွဲမှာကောင်းကောင်းမွန်မွန်ဆက်ဆံပေးဖို့သူ့သမီးအေရီကာကိုတောင်းဆိုနေခဲ့ပါတယ်။ဒါကြောင့်အေရီကာဟာသူ့အမေဘော့နဲ့တွဲနေတာကိုနည်းနည်းလေးမှအမြင်မကြည်တဲ့အတွက်သူ့အမေလော်ရီကစိတ်ပြတ်နေခဲ့တာဖြစ်ပါတယ်။ ကြရပြီးတော့ညစာသွားစားခဲ့ကြပါတယ်ဒီလိုနဲ့စားတောက်ဆိုင်မှာလုခာစားတောက်မှန်နေရင်စိတ်ဖောက်ပြီးတော့အပြင်ကိုထထွက်သွားတဲ့အချိန်လော်ရီကသူသမီးကိုလုကိုသွားခေါ်လိုက်ခဲ့ရင်ဒေါ်လာ10ပေးမယ်ဆိုလို့အဲရီကာကလုကိုလိုက်ခေါ်ပါတယ်အဲဒီနောက်မှာတော့အဲရီကာဟာလုနဲ့ဇကားသွားပြုတ်ခဲ့ပြီးတော့လုကိုချက်ပူပါထိုးပေးမယ်လို့ပြောလိုက်မိမယ်လုကတော့လက်မခံခဲ့တဲ့အတွက်အဲရီကာကလုကိုအချောက်ကြီးလို့ပြောပြီးတော့လောင်နေခဲ့ပါတယ် လုကသူအချောင်မဟုတ်တဲ့အကြောင်းပြန်ပြောလိုက်ပြီးတော့အနာဂတ်မှာမောင်နှမတော်လိုက်ရမယ့်သူဈိကကြက်ပူထိုးတာမလို့ကျင်ဘူးလို့ဆိုခဲ့ပါဗါး။နောက်ထပ်ဆက်ဝင်ခဲ့မှာတော့အဲရီကာကသူမရဲ့တငယ်ချင်းတွေကိုလုကတကယ်ကိုစိတ်ပြည့်စရာကောင်းတဲ့ဖက်တီပုတ်ကြီးပဲလို့အတင်းတုံနေခဲ့ပြီးတော့သူမရဲ့အမေလော်ရီကတော့သူမကိုလုကနဲ့အဆင်ပြေအောင်နေဖို့ပဲပေါက်ပေါက်အမြေပေါက်နေခဲ့ပါဗါး။ဒီလိုနဲ့နောက်ရက်ရောက်တော့ဘော့ဒိုသားဖားနဲ့လော်ရီတို့တာမီရေကူးကန်ဘေးမှာအနားယူနေခဲ့ကြပြီ။ဘော့ကဟော့တော့လုပ်နေတဲ့အချိန်အဲရီကာကလုကစီကိုတွားပြီးတော့ဟော့တော့ယူသွားပေးခဲ့ပါဗါး။ လုကညင်လိုက်တဲ့အချိန်မှာတော့အေရီကာက"သုမနဲ့တခုခုသွားစားရအောင်"လို့လူ့ကိုပြောလိုက်ပြီးတော့ဘိုးလင်းရုံကိုခေါ်လာခဲ့လိုက်ပါတယ်။အဲဒီနောက်နှစ်ယောက်သားအစားအသောက်တွေစော်တကားကြိုင်နေတဲ့တဖြည်းဖြည်းရင်းနှီးလာတဲ့အချိန်မှာတော့လုကအေရီကာရဲ့အဖေအကြောင်းကိုမေးလာခဲ့ပါတယ်။အေရီကာက"သုမအဖေဟာထအောင်ကြနေတာဖြစ်ပြီးတော့သုမအဖေကိုထအောင်ကားထုတ်ပေးဖို့သုမပတ်စံတွေစုနေတဲ့အကြောင်းပြန်ဖြေလိုက်ပါတယ်"။အဲဒီနောက်သူတို့နှစ်ယောက်စားနေကြိုင်နေတဲ့လုကဟာသူ့ရဲ့အလေတန်းလုံးကကြောင်းဆရာဝဲလ်ဂျော်ဒန်ကိုရုပ်တရက်တွေ့လိုက်ရတဲ့အချိန်မှာပဲရုပ်တရက်အစိတ်တွေခင်းအောင်ခြောက်ချားဖြစ်လာပြီးတော့ထထွက်သွားပါတော့တယ်။အဲဒီည အဲ့တော့ဘော့ကသူသားလုခရဲ့ငငယ်ကအကြောင်းအေရီကာကိုပြောပြနေခဲ့ပါလေ။လုခငငယ်တုန်းကကျောင်းဆရာတယောက်ကသူ့ကိုအမြဲတမ်းလိင်အကျမ်းဖတ်တယ်လို့ပဲပြောເລရှိခဲ့ပြီးတော့အဲ့ဒီကျောင်းဆရာကလုခပြောတယ်လို့ဖြစ်ဖို့နေနေသတာ။လုခဒီလိုဆွတ်ဆွဲတာကိုတော့ဝေးမြူဘူးလို့ဘော့ကပြောနေခဲ့ပါလေ။ဒါကြောင့်နောက်တစ်ရက်တော့အေရီကာကလုခပြောသလိုအဲ့ဒီကျောင်းဆရာကတကယ်ပဲလုခကိုနှိပ်စက်ခဲ့တာလားဆိုတာသိအောင်ကျောင်းဆရာဝဲဂျော်ဒန်ကိုသူ့မ ాయి နောက်ထပ်ငွေရှာဖို့ပြတ်မဲ့အဖြစ်တက်မှတ်လိုက်ပြီးတော့ချိန်းကပ်ဖို့လုပ်ပါတော့တယ်။တဖက်မှာလုခကတော့သူ့ကိုစိတ်ကျမ်းမာရေးအစည်းအုံပြန်ပို့ပေးဖို့အေရီကာကိုပြောပေးမယ်။အေရီကာကတော့လက်မခံဘဲနဲ့ အဲ့တော့တို့ဘွယ်ဝဲကိုစောင့်ကြည့်နေကြကြပြီအခွင့်တာတဲ့ကောင်မတော့စတိုးဆိုင်တစ်ခုမှာမတော်တဆဝင်တိုက်မိတယ်လို့လောက်ပြီးတော့ဇလန်းစားပါတယ်ဒီလိုနဲ့ပထမနေ့မှာအေရီကာတယောက်ဝဲနဲ့အရင်းငယ်ရင်းနှီးသွားခဲ့ပြီးတော့ဝဲကဘောလုံးဖြစ်တာတော်တယ်ဆိုတာလည်းသိခဲ့လိုက်ရပါတယ်အိမ်ပြန်တော့အေရီကာကထောင်ထဲကသူ့အဖေကိုဖုန်းခေါ်ခဲ့ပြီးတော့ဖုန်းမကင်တဲ့အချိန်မှာတော့သမီအဖေကိုထောင်ကားထုတ်ပေးဖို့ပက်ဆက်စုတာအတော်ရနေပြီလို့အတန် message ထားခဲ့လိုက်ပါတယ်ဒီလိုနဲ့ညဘက်မှာအေရီကာနဲ့လုကကိုဝဲကိုဘယ်လိုထက်ပြီးတော့ချင်းကတ်မလဲအဆီစင်ဆွဲခဲ့ကြပြီအေရီကာကလုကကိုသူ့ ਨੇ ကဖို့အတူတူခေါ်ခဲ့ပါတယ် အဲရီကာကသူ့မကဘိုးလင်းကစားနည်းတင်ပေးလို့ဆိုကဝဲကိုထက်ချင်းခတ်ခပ်ပြီးတော့ကစားလို့ပြီးသွားတဲ့အချိန်မှာတော့မိုးရွာနေတဲ့အတွက်သူ့မကိုကားနဲ့အိမ်ပြန်လိုက်ပို့ပါလားလို့ဝဲကိုပြောလိုက်ပါတယ်။ဒါဘက်မှာတော့အဲရီကာရဲ့သူငယ်ချင်းတစ်ယောက်ကအဲရီကာချက်ပူ throw ရင်းဗီဒီယိုရိုက်ထားလို့ရအောင်မလန့်မကန့်ကကားထဲကနေအဆင်အသင့်ပြင်ထားခဲ့ပါတယ်ခဏကြာမှတော့ခေါင်းကြီးနဲ့အဲရီကာတို့အသက်ရှူသံတွေမြည်လာခဲ့ပြီးတော့ဇလန်းစားတော့မယ့်အချိန်ခေါင်းကြီးကအဲရီကာရဲ့စမူစားတွေနိုင်ပြီးမှလို့လှုပ်လာကြအောင်အဲရီကာကရုတ်တရက်ရပ်လိုက်ပြီးတော့ချက်ပူပဲ throw ပေးနေခဲ့ပါတယ် ဝဲလာစမူဆာမစားရလို့ဆိတ်ောက်သွားပြီးတော့ချက်ချင်းပဲရိုက်လိုက်တာအေရီကာကိုတက္စီနဲ့ပဲပြန်ခိုင်းလိုက်ပါတော့တယ်။နောက်ရမှတော့အေရီကာရဲ့တင်ငယ်ချင်းတွေကအေရီကာကြောင့်ဗီဒီယိုရိုက်ပြီးတော့ငွေညှင့်တဲ့အစီအစဉ်ပြတ်သွားတဲ့အတွက်အေရီကာကိုရှယ်ကောနေခဲ့ပါတယ်။အဲဒီနောက်သူတို့နောက်ထပ်အစီအစဉ်အသစ်တစ်ခုဆွဲပါတယ်။အဲဒါကတော့ဝဲကိုဆေး꿰အောင်လုပ်ပြီးတော့ဝဲဆေး꿰နေတဲ့အချိန်ကျမှဘာညာဘာညာပုံတွေဖန်တီးပြီးရိုက်ထားကငွေညှင့်မှဖြစ်ပါတယ်။ဒါကြောင့်အေရီကာဟာဆေးရဖို့အတွက်ဆေးရုံထဲကအဆောင်လေးတစ်ဝိုက်ကိုအပြန်လှန်နေတဲ့ချက်ပူထိုးပေးလိုက်ရပြီးတော့ဆေးကိုတော့ဘီအာရီထဲမှာရောထားလိုက်ပါတော့တယ်။ ပြနေတယ်အဲ့ဒီပီယာပလင်းနဲ့ကိုယူပြီးတော့ဝဲရဲ့အင်စီကိုလာကမနေ့ကကိစ္စအတွက်တောင်းပန်ဖို့လာတယ်လို့မျိုးဟန်ဆောင်ခဲ့ပါတယ်။အဲ့ဒီနောက်အိမ်ထဲမှာတချင်းခွေလေးပွင့်ကာနည်းနည်းငြိမ့်လိုက်ကြပြီးတော့ခဏနေတော့အေရီကာကသူမရဲ့အဖေအကြောင်းကိုဝဲကိုပြောပြနေခဲ့ပါတယ်။နောက်ပြီးတော့ဇပွဲကုံပေါ်မှာတွဲနေတဲ့ဓာတ်ပုံအကြောင်းဝဲကိုမေးကြည့်တဲ့အချိန်မှာတော့ဝဲကအဲ့ဒီပုံလေးကသူကသူ့ရဲ့꽌းသွားတဲ့မိမားလို့ပြန်ဖြေခဲ့ပါတယ်။ဒီလိုနဲ့အေရီကာကကော်ဖီတန်ဇပွဲကုံပေါ်ကအီဖယ်မျိုးစက်အရုပ်လေးကိုကာကြည့်နေတော့ဝဲကသူ့ကိုလူတစ်ယောက်ကလိန်ငင်းချမ်းဖတ်တယ်လို့မှားယွင်းဆွဆွဲခဲ့ပြတဲ့နောက်မှာသူအိမ်နောက်နဲ့꽌းသွား သူ့ကိုလိန်ချမ်းပတ်တယ်လို့바တတ်တယ်မှမပြနိုင်ကြတာတော့သူ့အနေနဲ့အရာအလုံးကိုဆုံးရှုံးသွားခဲ့ရပြီဖြစ်ကြောင်းပြောနေခဲ့ပါတယ်။အဲဒီနောက်မှာတော့ Erica ဟာတနာသွားပြီးတော့ Whale ရဲ့လက်ထက်က Beer Bling ကိုဖယ်လိုက်မိတယ်။ Whale ကတော့စိတ်ဆွံပြနေပြီးဖြစ်ပါတယ်။ဒီလိုနဲ့ Erica Whale ကိုတောင်းမှန်ပြီးတော့သူမရဲ့အကျဉ်းစီတွေကိုပြောင်းပြီးတော့မှအချိန်လူကပြေးဝင်လာပြီးတော့ခွေပစ်လိုက်တာ Whale Confidence ဘဝပျောက်ကြပြီးတော့ဖိတက်သွားခဲ့ပါတယ်။ အဲ့တော့လေးယောက်သားဝယ်ကိုဆိုဖာပေါ်တင်လိုက်ကြပြီးတော့အဲရီကာတို့ကောင်မလေးနှစ်ယောက်ကအဝယ်စားတွေချက်ကဘာညာပန်းပုံးတွေအကြက်ကြိုင်ဖို့ရိုက်ထားလိုက်ကြပါတယ်။အဲ့ဒီချိန်လူကဝယ်ရဲ့အတက်ရှိသူံနှေးသွားတဲ့အတွက်စိုးရင်နေခဲ့ပေမယ့်အဲရီကာကဘာမှမစိုးရင်ပါနဲ့အစင်ပြေမှာပါလို့ပြောလာတော့တိတ်စင်းစားမနေတော့ပဲအိမ်ကနေပြန်ထွက်လိုက်ကြကြပါတော့တယ်။နောက်ပြင်ပြန်ကန်နေအဲရီကာတို့ဟာဝယ်ရဲ့ကားဂိုထောင်တကမှာအော်မြန်းနှုတ်ကြိုက်လို့ဆေးဘူးနဲ့စာရေးခဲ့ပါသေးတယ်။နောက်တစ်နေ့ရောက်တော့မနေညာကကားဂိုထောင်ကိုဆေးမှုသွသွားတော့ကိုမြင်လိုက်တဲ့ဝယ်ရဲ့အိမ်နီးချင်းကတိုင်လို့ဆိုပြီးတော့အဲရီကာနဲ့လူစီကိုရဲတွေရောက်လာကလက်မတည့်အောင်ပုတ်တိ တဲ့တယောက်ကမပြန်ခင်အဲ့ဒီအင်ရှင်ကိုလည်းဆက်တွေ့လို့မရဘူးလို့ပြောသွားတော့အေရီကာနဲ့လုခလည်းစိတ်ပူသွားပြီးတော့ဝဲလ်စီကိုတခေါက်သွားပြန်ကြည့်ခဲ့ပါဗါတယ်။ဟိုရောက်တော့ဝဲကမင်းညကပုံစံအတိုင်းဆိုဖာပေါ်မှာပဲရှိနေသေးတဲ့အတွင်းသူတို့လည်းစိတ်ပူသွားပြီးတော့လုံလောက်ကြည့်လိုက်တဲ့အချိန်မှာတော့ဝဲရဲ့ကြောမှာအီဖယ်မြောက်စင်ရုပ်ကြီးစူးဝင်မိနေပြီးတော့မာလကေးရနေတာကိုတွေ့လိုက်ရပါဗါတယ်။ဒီလိုနဲ့နှစ်အောင်လုံးတုံလှုပ်သွားခဲ့ပြီးတော့လုကသူတို့မက္ကဆီကိုကိုထွက်ပြေးမှဖြစ်တော့မယ်လို့အေရီကာကိုပြောလိုက်ပါဗါတယ်။အဲ့ဒီအချိန်တစ်ဖက်မှာတော့အေရီကာရဲ့အမေလော်ရီကာကအေရီကာကိုမတွေ့မိလို့တအိမ်လုံးလိုက်ရှာနေခဲ့တဲ့ချိန်ဘော့တယောက်လုခ စားတဲ့မှာတော့လူကသူ့အေရီကာကိုပြန်ပေးဆွဲသွားပြီလို့ရေးထားခဲ့ပါတယ်ဒီလိုနဲ့အေရီကာနဲ့လူထရပ်ပြေးနေတဲ့အချိန်မှာ lorry တို့ကရောရဲတွေကိုလူပြောက်တိုင်နေခဲ့ပါတယ်နောက်ခုလတ်မှာအေရီကာဟာလူကိုဝဲဂျော်ဒန်ကတကယ်ပဲလိန်အကျဉ်းဖတ်ခဲ့တာလားလို့သိကြအောင်မျှကြည့်လိုက်တဲ့အချိန်မှာတော့လူကအပြစ်မှန်တွေကိုပြောပြလာခဲ့ပါတယ်တကယ်တော့အပြစ်မှန်ကအเจ้าဆရာဝဲဂျော်ဒန်ကသူ့ကိုလိန်အကျဉ်းဖတ်ခဲ့တာမဟုတ်ဘဲနဲ့သူ့လိုပဲအလဲတမ်းမဲ့ရှိသေးတဲ့သူ့ရဲ့အခန်းကအတန်းပေါ်ကောင်မလေးတစ်ယောက်ကိုလိန်အကျဉ်းဖတ်ခဲ့တာဖြစ်ပြီးတော့အဲ့လိုလိန်အကျဉ်းဖတ်နေတဲ့အချိန်လူကမြင်သွားခဲ့ရတာပဲဖြစ်ပါတယ် ဒါပေမဲ့အဲရီကာမလေးကဘသူ့ကိုမှပြန်မတိုင်ရဲကြအောင်လူကသူမကိုစားကြောင်းဆရာဝဲကျော်ကသူ့ကိုလိန်ချန်ဖက်ပါတယ်လို့ဆွဆွဲပေးခဲ့တာဖြစ်ပါလေ။ဒါနဲ့လူနဲ့လူရဲ့အဲရီကာဟာအဲ့ဒီညမော်တယ်တစ်ခုမှာတညနှာနှာခဲ့ကြပြီးတော့နောက်တစ်နေ့ရောက်တော့လူကအဲရီကာကိုသူမအဖေရှိတဲ့အကျဉ်းထောင်ကိုခေါ်သွားကသူမအဖေကိုအာမခံနဲ့ထုတ်ဖို့ပတ်စံပေးခဲ့ပါလေ။အဲရီကာလည်းဝမ်းသာအားရနဲ့ထောင်ထဲကိုဝင်သွားခဲ့ပေမယ့်သူမရဲ့အဖေကိုလွန်ခဲ့တဲ့ရက်အနည်းငယ်ကလေးကလူတယောက်ကထောင်ကားထုတ်ပေးသွားပြီဆိုတဲ့အကြောင်းသိလိုက်ရတော့သူ့အဖေကထောင်ကားထွက်လာတော့မှသူမကိုမဆက်သွယ်ခဲ့ဘူးလို့တွေ့ကဝမ်းနဲ့တွေ့ခဲ့ပါလေ။ အဲမဲအဲရီကာဟာမငုံမမအောင်ဟန်ဆောင်ခဲ့ပြီးတော့လှုပ်ရှားတဲ့စီကိုပြန်လာခဲ့ပါတယ်။အဲဒီနောက်လုက၊"သူမရဲ့အဖေဘယ်မှာလဲလို့မေးလိုက်တဲ့အချိန်မှာတော့မျက်ရည်တွေဘလုံးမထိတ်မရတော့ဘဲနဲ့လုကရဲ့ပခုံးပေါ်မှာပဲငိုချလိုက်ပြီးတော့လုကလည်းနှဲ့သိမ့်ပေးနေခဲ့ပါတယ်"။အဲဒီနောက်မှာတော့အဲရီကာဟာ"သူမဝရန်ပြဘဝနဲ့မနေတော့ချင်ဘူး"လို့ပြောလိုက်ခဲ့ပြီး"သူမရောအိမ်ပြန်ပြီးတော့အဖြစ်မှန်နဲ့ပြောပြလိုက်ရအောင်"လို့လုကနဲ့တိုင်ပင်နေခဲ့ပါတယ်"။သူတို့မတော်တဆဖြစ်သွားတဲ့အချိန်သေချာဝင်ခံလိုက်ရင်အရန်ကြီးအပြစ်မကြီးတော့ပါဘူးလို့ဆိုတော့နောက်ဆုံးမှာတော့လုကလည်းလက်ခံလိုက်ပြီးတော့အိမ်ကိုပြန်ကြဖို့ဆုံးဖြတ်လိုက်ပါတော့တယ်"။ဒီလိုနဲ့သူတို့အပြစ်တွေဝန်ခံ အေရီကာဟာသူတို့အပြစ်မဝင်ခိုင်းရသေးခင်ဖမ်းမိသွားခဲ့ရင်ပြဿနာတွေကြီးသွားနိုင်တာမို့လို့လူကိုလွတ်အောင်မောင်းခိုင်းပါတော့တယ်။လူနဲ့သူတို့မောင်းပြနေနေနဲ့လမ်းမှာလူကသူ့အေရီကာကိုချစ်နေတဲ့အကြောင်းဝန်ခံခဲ့ပါတယ်။ အဲ့တော့မှတော့နှစ်ယောက်သားကားကိုရိုက်လိုက်ကြပြီးတော့ကားထဲမှာတက်ချီ၊ခြုံထဲမှာတက်ချီတခုခုကိုယ်ခဲ့ကြပါလေ။အေရီကာကဒါဟာသူမရဲ့ပထမဆုံးအချိန်မဲလုံးဝယ်ခံလိုက်ပြီးတော့ခဏနေတော့သူ့တို့နှားကိုရေကတစီရောက်လာပါတော့တယ်။တလားကြတဲ့အခါမှာတော့အေရီကာဟာသူမနေအိမ်အကျဲချုပ်အကလာမစတင်ခင်ထောင်ကျနေတဲ့သူမအခြေစည်လေးလူကိုလာတွေ့ခဲ့ပြီးတော့ဇကာလေးလေးပြီးဆုံးသွားခဲ့ပါရယ်ခင်ဗျာ။ဒီဇကာလေးရဲ့နာမည်ကတော့ Flower လို့အမည်ရတာဖြစ်ပါလေ။အဆုံးထိနားဆင်ပေးအတွက်လည်းပြည်သူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါပါခင်ဗျာ။